မိဂလာပါမိဂလာပါဘုရားချုံးနေပြီဆမ္မာရာနေနေလဲတိတ်အစင်ပြေနေလို့ကျွန်တော်ပြောချင်ရှိလို့တက်လာခဏလာပါနော်ဆလာမလီကူနမစတေဂျမ်စီရုစေအောနဒမောဘမရာဘမရာ大家你好，大家，大家你好，来送卡，我们在云南金湾看。接下来呢，阿巴多里 ，Shalom Shalom， 阿苏拉塞，阿苏克里，安尤修，欢班瓦。明拉巴，明拉巴，你破你路就看家了嘛。来说个王三爷啊，花花，米格拉巴，米格拉巴，苏瓦迪德，苏瓦迪德，米格拉巴要去哪里了 ？What's up, what's up? I'm good, I'm good. Thank you, thank you. 米格拉巴，米格拉巴。အလုံးလုံးတဲ့ရာတီမလို့လေဒီချင်းကရေတင်းချင်းဆိုတော့ပြောင်းဖူးချူတဲ့အချိန်ဖြစ်နေတာဆိုတော့နည်းနည်းလေကျွန်တော်တို့တောင်တူလေဓမ္မတွေကမိုးရာတီမှာဆက်ပြူရတယ်ဒီချင်းမှာရေတင်းရတယ်ဒါကျွန်တော်တို့ရာလို့ဖြစ်တယ်နော်ဆိုတော့ဒီရကျွန်တော်ဒီရတော့ကော်လီတွေအကြောင်းပြောလို့တော့ကော်လီတော့ကော်လီဆက်ကြောင်းနူတော်လာရဲ့အဲတော့ကော်လီအကြောင်းမပြောခင်ပါဒါဟောပေါ့ဘာပြောကောင်းလဲဘာပြောကောင်းလဲအကြိုင်ပြောပါခမ်းချန်ကောက်ခမ်းချန်ကောက်အချီချူပါဆက်အန်ဒီယ就批个爱人破人呀，顾客个好些个，你说你，不当的话嘛，也不理想的话嘛，顾客个不理想个嘛，怎么就批个爱人，你说你唔得，哎，顾客把我啊叹，蛮多个嘛呀，是搞到的，是啦，假如用基督呢，顾客没有对苏当贝啊，阿龙龙人家的喏。အလုံးလုံးနဲ့ကြားတယ်ဆိုတော့စူတောင်းပေးတော့ကောင်းပါတယ်အဟုတ်တယ်ကိုခိုင်လဲအခုလုံးနေတယ်အခုဘလို့နေလဲမတည်ဘာမရာဘာမရာအဖာမစေးရအခုစမင်းရံဖာမစေးရအကျွန်တော်ရင်တော့တခါပြောဖူးတယ်ဒီမြောက်မြောက်ပိုင်းခပတ်လန်လို့ခေါ်တယ်နော်ဒီမြောက်ပိုင်းမဟာတိုင်းခပတ်လန်ပေါ့နော်မြောက်ပိုင်းခပတ်လန်ကအခုဒီ၃လရက်ဆိုရင်ဒီလိုယုံလုံးပေါ်လာပြီလို့ထင်တယ်ဒီချိန်ခါတော့ကျွန်တော်ပြောထားတယ်ဆိုတော့ sorry နော် sorry ဆိုတော့ယုံလုံးပေါ်လာလိမ့်မယ်လို့ထင်တယ်ဆိုတော့ပါဖြစ်ဒီထားတာကောင်းပါတယ်နော်ကျွန်တော်တို့ဒီပိတ်ချင်းမြောင်တို့ဝဲဝုံတို့ကျွန်တော်တို့ရေငယ်တော့ပြီးရင်တော့ကုံချောဖက်20တမိုင်ပတင်ကြီးဖက်မလေးသားတွေမင်းမျိုးလေကောင်းခဲ့20တမိုင်ဒါတို့ပူတည်ထားလို့ပူပါတယ်ကျွန်တော်စဉ်းစားကြည့်တော့ဘာတော့မဟုတ်ပါဘူးစဉ်းစားကြည့်တာပါနော်ဆိုတော့ပြမတခတ်တယ်ဟောပေါ့ကျွန်တော်တို့ဓာတ်ပုံရတဲ့အချိန်မှာဓာတ်ပုံရတဲ့အချိန်မှာကျွန်တော်တို့ရဲ့ background ပေါ့နော်ကျွန်တော်တို့ရဲ့ background ကိုကြည့်တဲ့အချိန်မှာဒီဓာတ်ပုံပိုင်ရှင်ကဘယ်မှာရောက်နေဆိုတာ90ခန်းလုံးခမလို့ရတယ်လူတယောက်ဓာတ်ပုံပဲရဲ့ဗီဒီယိုရဲ့နောက်ခံ background ကြည့်ပြီးမှ
လူတယောက်ကဘယ်မှာရောက်နေတယ်လဲဆိုတဲ့အရာကို90ခန့်တော့ခမလူရတယ်။အာဥမာကရင်ပြည်နယ်ရဲ့မြေကြီးရဲ့အဲ့ဒီကရင်ပြည်နယ်နဲ့ဒီတောင်ပိုင်းမှာပေါက်တဲ့တစ်ပင်တွေနဲ့အလေပိုင်းမှာပေါက်တဲ့တစ်ပင်နဲ့မြေကြီးမတူဘူး။ကရင်ပြည်နယ်တောတောင်ရေမြေနဲ့ရှမ်းပြည်မြောက်ပိုင်းကတောတောင်ရေမြေတဘာဝလည်းမတူဘူး။ပေါ့တဲ့တစ်ပြည်လည်းမတူဘူးအဲမတူဘာမတူတခြားစီပဲတခြားစီပဲတခြားစီပဲမတူဘူးဆိုတော့ကျွန်တော်တို့တနက်ကလေးထမ်းပြီးမှအဲတောထဲမှာထွက်သွားပြီဆိုပါတော့အဲ့ဒီတောတွေတစ်ပြည်တွေရှိရအရှင်ပြေတယ်ဆိုပြီးတောရိုက်လဲတဲ့အချိန်မှာဒီစတူဒီယိုရိုက်တတ်ရတယ်ဆိုတော့အနောက်ကတစ်ပြည်နဲ့ထားတွေကိုว้าวลุกไล่อ่ะพี่มาหมี่จี้กูไม่ปออย่างย้ายไปไล่อ่ะพี่มาตองฤกูไม่ปออย่างย้ายอ่ะไอ้หลูไม่ย้ายปูสุยนิมเปมาชื่อนี่แหละสอคํามานุยาเลยเออแล้วคํามานุยาเลยสนเราจารย์รู้ปิดูลูทุกกูจารย์รู้ก็ยูยูมอนตีไปเลยยาကျွန်တော်တို့လည်းမြေပြင်ဆင်းနေပါပြီဆိုတော့အရာမျိုးပေါ့နော်အရာမျိုးတော့ရိုက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကအဲမြောက်ဘက်ကိုရောက်နေပါတယ်လူတော့သွားလို့မရဘူးဘာဖြစ်လို့လဲဆိုရင်ရိုက်လိုက်တဲ့ဓာတ်ပုံရဲ့နောက်ခါမှာရှိတဲ့မြက်ပြင်ကအစမူးကောင်းကြီးအရာတစ်ပြတစ်ပြတွေကအစရှမ်းပြည်မြောက်ဘက်ကချင်းပြည်နဲ့ဟိုကရင်ပြည်တောင်ပိုင်းကတစ်ပြတွေမြက်ပြင်တွေမြေကြီးတွေဘာတစ်ခုမှမတူဘူးပါကူမတူအဲ့ရဲကိုခိုင်ကမမန်းတော့နဲမုံယူတရားငါမိုက်ကမရော့တော့ဒါများနေမျိုးဆော့တော့ဒီကျူပြရအေးကျူပြရနားမတူဘူးတခြားစီမတူဘူးမတူဆော့ဒါမျိုးတွေဘယ်သူပဲတည်ရဆိုတော့ကော်လီပဲတည်ရမြူသားတွေမတည်ဘူးမြူသားတွေမတည်ဘူးတော့ကော်လီပဲတည်ရဥမာဥမာကျွန်တော်တို့ဥမာကျွန်တော်တို့ကျွန်တော်ကတနက်ကလေးလွယ်ပြီးမှကျွန်တော်ကကရင်ပြည်နယ်ရဲ့တောတနေရာမှာတနက်ကလေးဘီစတူလဲခါးချထိုးပြီးကျွန်တော်ကပျောက်ချကုမန်ဒိုကြီးဝပြီးငါမြေပြင်ဆင်းလာပြီးဟဲ့ဆိုရင်ကျွန်တော်တို့မြို့ပြလို့အောက်ပြအောက်ရရန်ကုန်သူတော့ဒီဖုန်ကြီးကတော့တကယ်မြေပြင်ဆင်းပြီလို့ထင်ပါပေါ့အရှင်းတော့ရှင်းပါတယ်လေတော့မင်းဆောက်ဟိုဘက်ကနေပါလားတဲ့ဘယ်မှရှိလဲမေဆောက်ဟိုဘက်ကနုပါတို့အဲကျွန်တော်ဆင်းသွားတာပဲနေပါတယ်တိချာတာတခုတော့ကျွန်တော်ဆင်းသွားတဲ့နောက်ခါတိပြင်းတွေအဲကျွန်တော်နေတဲ့မြေကြီးတွေကရှမ်းမြောင်းနဲ့တကယ်တိုက်ပွဲဖြစ်တဲ့နေရာကမြေကြီးနဲ့အဲ့ဒီတိပြင်းတွေမြက်ပြင်းတွေနဲ့ဘာမှမတူကျွန်တော်ပြောချင်ချင်ဘူးပြီးပြီးစတူခါချာထူပြီးသူပြီးကျွန်တော်မြေပြင်ရှင်းသွားဆိုအဲတော်ထဲမှာတပ်ပုံတော့ရဲ့နော်ကျွန်တော်ရှင်းသွားတဲ့မြေပြင်ကမေဆောက်ဟိုဘက်ကမဖြစ်နေတယ်မြောက်ဘက်တော့မဖြစ်နေဆိုတော့ဒီခုတကယ်လို့ကျွန်တော်ဒီခုရှိတာပေါ့နော်ကျွန်တော်မေဆောက်ကနေကူပြီးဟိုဘက်ကန်တော်ထဲမှာကျွန်တော်တပ်ပုံတော့ရဲ့ပါတယ်အာတင်းထားမှာဘာပဲဖြစ်ဖြစ်အဲမြန်မာပြည်ဖက်ကနေမှာပြီးဆိုပြီးပြောတယ်ဆိုတော့ခုနရလည်းဘာပဲဖြစ်တယ်တော့အရှင်းပြပါတယ်ဒါပေမဲ့ဂျင်းမထည့်ဘူးတော့အရေးကြီးတော့ဒီလိုမျိုးအဲ့လိုမျိုးအဲ့လိုမျိုးဟိုဒီမြေပြင်အနေအထားကိုဂျင်းထည့်တာကိုမြုပ်သားတွေနားမလည်ဘူးမတည်ဘူးမြုပ်ပြမှရှိတယ်လို့မတည်ဘူးနန်းနန်းချားမှရှိတယ်လို့နားမလည်ဘူးဆိုတော့ဆိုတော့အဲ့ဒီမျိုးမြေပြင်အနေအထားကိုကြည့်ပြီးအဲဂျင်းထည့်တဲ့ဟာကိုကျွန်တော်တို့တောကော်လီပဲကြည့်တတ်တယ်တောကော်လီတွေကြည့်တတ်တယ်အဲ့လိုမျိုးကဘယ်လိုမျိုးတောကော်လီတွေဘယ်လောက်ထိကြည့်တတ်လဲဆိုရင်တောကော်လီတွေဘယ်လောက်ထိနတ်လဲဆိုရင်အဲတခါတော့ကတဲ့အဲ့ဒီမြောက်ပိုင်းကမြောက်ပိုင်းမှာလူမျိုးပေါင်းစုံရှိတော့ဘာလူမျိုးလို့တော့ကျွန်တော်မပြောတော့မြောက်ပိုင်းလူ啊တဲ့
阳光有锻炼的，阳光没有锻炼的，是吧？就那种古色保温镜嘛，阳光没有的应答的那地方嘛，我看到我干那咖啡，我干毛笔嘛，你就那种你快打的呢，铅笔嘛，你没几度笔嘛，你过百了，对不啦？原我吃个白的过百了没有？啊，漂亮的咸一点，对不啦？过应答的，过色比好应答的嘛。是他们嘛？新屋里呢，啊，棚里呢，啊，棚里呢，一块的呢，应当嘛，他呢，去得去西的，所以应当嘛，应当到吧是吧？我们应当得来的钱嘛，对吧？一滴一百呢，咔嘣，当把加的，咔嘣，啊，当加的，所以这也加了，一滴多过里了。没有多少理解了，啊，因为这个，你口水高了啥了吧？高嘛嘞，拉了了多少吧？是吧？多少内裤要了？好多个理的嘞，都不好讲嘞，是吧？来追的我喏，我开 zero， 木是 zero 嘛，来追的嘛。明天拉开吧，我俺都没有，都还得里头拉开是吧？后来啊，后面比嘛，哦，都不讲了，不好玩的。阳光要弄看那多里面是什么？要多少？要多少？都阳光要多少钱嘛？阳光没有嘛？对不啦？你还记得对吧？一三万嘞哟，也白嘛，多下路下满嘛的。你个班主任班长嘛，对不啦？毕业都到他嘞，是卡外嘛嘞？你阳光大热，不是干那顶起兵不强，没那好顶起大热是，你经常都地下室顶不牢气的，他不牢清当风了，他不如啊，以前表面上说了多过里边不省心眼了，没那精明了多过里，伢要着野杀的嘞，野杀着一来下么队伍，一来下么队伍得报清的路皮的嘞，对吧？应当是断来了。因那里多来了，好好对比，好嘛？计算，没有大的计算，不老卡西沟的来着，没有大的阳光大的，不老卡西沟的来着。一到一乌龙，因那里多破塌的，计算，到一乌谷，因那里多破塌的。啊，不一样么嘞？俺嘞岛国里面，没弄应当，天嘛业务都派他了的，阳光大嘞，他老干死个人，俺嘞培养嘞岛国里国，是不是？对吧？业务啊，我看到起来了，该必要。业务哎，你姓吴的啊，蒲的啊，我到起来了。老嘞，多过你嘞，别多啊！要多一点，也没信咯。多过你是吧？一点多呀，多嘞多少点不啦？多嘞多少？都写上了，说起来哦，可不那么迷了，可哦，难嘛也多，可那是咯，阳光大嘞，个西裤盖留了那个。一旦把我冻得吐起来，哎呀，倒过来，倒过来的，肚里没的完了，肚里也来回，人家当然看谁谁没得肉了，他离倒过来的，那种的，都说楼下些啊，别楼了，那阳光大了，应当让被多少提楼了，是吧？都说的啊。沙包么么表呢？多个里的累了，为什么呢？八包阿公背背的阳光大，哈哈哈哈哈哈！多个里的累切个了，没不老累的是，没阳光大的沙包么表呢？阳光大的八包阿公背背上落的，那个多个里，哈哈哈哈哈！多个里的啊。sorry， 假如东坡雷大人嘛说，哎，阳光大人嘞，东坡雷大人，有个雷在那个嘛，那个青马雷，哦，个青马雷的皮鞭嘞，
ब्लॉमालीरो श्यामालीरो युग श्यानुरम बाव श्यानुरने नेरा स्टाइल में ब्लॉमालीरो कचिमालीरो छोछोले सुबिमानीरो तंबो यार ले में तो आने तंबो मानीनो यंगो मालूम क्रॉबूंग मिशिव तंबो यो मा वियोंशी यो मना वियोंशी इस ऐडी वियों आओ मान दो आ वलुंग ने छोंग में थाना बेरे वलुंग ने छोंग में थू थाना बेरे ऐ इंदा तो आ खानी सुन दो यु तो आ दो आ शे अने सुन ना ला ला यु तो आ रे अने सो सो बुझ मामला की मार दो दो यु तो आ रे बाबू दो यु तो आ रे ऐसो यो मा दो यु तो आ ने इसी से इंदा दे लो मिया इ बा लो मिया तो आ ने दो यु भी ऐडी वियों पे सिं भी सुने ने इमा शी रे खुई यो वे यो ना खाने ना रे खुई वे रे सुने ने खुई रे सुने वो खुई ने वे का लान मा के देगा यं थी दा आओ मा ने पाले रे मला कुआ ले पाले रे रो मा आओ रो मा याँ तो आओ मा खुई ने वे ने छा ने जा ही अजी अजी वे अजी जी छा रा अजी जी छा रा मा यं थी ने रा 你记得没有？为了亏的，我那吃吃了。因为爹们那个亲妈的，我有点眼沙的，不老骂了，不亲妈的。哎，你该没的，我的了吗？哈哈哈哈哈哈！我懂吗？我懂啥的了？就是他，我懂啥的？我懂啥的？所以呀，我一些新的把不，他就是突然我特别别问到了，哎，懂了，嘘嘘。 就亏个被毛阿姆拉，我亏个被毛阿姆拉不丢，那多过里的不？我老说是哎，个亲妈的那不老妈的啊，我有地嘞，夜里啥咯？哎，你都要推断的哈了嘛？我懂嘛，哈，哈，我懂啥的嘞？其实，个亲妈的，哈哈哈哈哈哈，多过里的不阿了呗？是吧？多过里的，可对咯。 多的嘛，你啦，比拉的人，我毛没安尼亏毛安尼，这个什么病？什么病了？对吧？没有新来的，没有新来的钱嘛，对吧？对吧？有新来的没？你讲那钱都没，多搞的，钱都没，今天都没啊，对吧？阳光大的，啥包没不八包嘛，阿公背了，对吧？你讲没？啥对吧？对吧？八路的，是吧？ 你那业绩了表现了多呗，哈哈哈哈哈！哎，一路一路，哈哈，一路一路，表现的苗白苗白可白路快了，马哈的那一家的那一路听了的喏，所以爱的马哈的那一家那一群嘛，都干不干的事，是了，第四大嘛。 现在也没戏了咯，没好不戏了，他们不嘛是干嘛戏啊？累不累？我都考了，累不累？哎，都嘛戏了，也安尼都累不累咯？累不累的起码，底片干的后背不，后背干的底片不，俺没有片的啦。是吧？来啥嘛？阿卡罗来啥？阿卡罗来啥？路路来起码，后背嘛？阿卡罗蒙波蒙古阿卡罗随便片，后背阿卡罗路来起码。 ดีล่าสุดกูเคยนี่นู้จีบอะไรตัวเลยแต่พี่อะไรที่รู้ตัวเนาะพ่อจีโน่ตัววิลเลมยีเนอร์เลยดีเนี่ยกูถือหุ่นเนี่ยทีเนาะแล้วเนี่ยเราว่าแล้วไปชิมยองโน่เวทหุ่นโน่ยอมไปลำดิวเนาะยอมไปลำดิวเนาะเนี่ยพี่อะไรน้องจ่าหรือว่าพี่น้องจ่ากูพี่อะไรน้องจ่าละก้องมาเลยเนาะสรุปเนี่ยเสร็จทำไมดู กุ้งจานุเราไม่เอาเดียวทีนะเนาะไม่เอาเดียวทีนะจะเราเข้ามาหน่อยละไม่มีกูกุยไม่มาท่าทักเข้ามาทีนะเด็กๆสนุกวุ่นเสียมด้วยไม่มีวะไม่มีวุ่นเสียมด้วยจะเราทีนะเอ้ยดีมุกมุ้งไม่กับฉันบีพี่เลยเดียวอ่ะ ดาร์โรฉันทำอะไรไม่ถูกฉันทำอะไรไม่ถูก so
Tino di na ama tino tan tia ni ne shi ne SSBB bo no SSBB bo SSBB ga tau pu lou da la lu tino kaman mi da bo no tu a tan tei bi tu ni a go no tu a ku a tino ro a me na di di ya ma ku a FPNCC lu ko le FPNCC FPNCC ma wa ye ge chen ye tu ru ni a wa me na kong chin sai bi sa abang pun miao dia dah. Yau se chi ne wa la me le. Ku kai belu le, a chi ne ku kai. Dia ngam mai miao ne. Ku kai a ku tana lau shi le. Tana lau shi so ni lo tu cha yo no. An dia ngam mai ro so na ma sa toi le so. Ke chi ma le ye ne se ku mo tong mo ti ku tro tok tong na. Tok tong ma tuk tuk ma tiap la kha chan chan dou ta kha le dou le dou lan to ane tui de tui de ho sumon sumon phun kang to wa ne na ne na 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 phun le dou na ne a ko lo lan ma tui ji ma dou chu do la muku muku ga shan bai mo ba shan bi ba le le ai lu jiao zhen ba sura jiao ss bi bi ya na wo tan ga ne tao bu long ne de la lu rong ma jiao kha ma mi ne no mu ye chu ra mo bu no ss bi ho no sura di jiao ro a me nan de di ya ma fpncc di di ya ma FPNCC ma kono phoe ba le kono phoe FPNCC ma kono phoe ba le jino common ji ya ba no jino ma di u a ko nong dobo tu bi ma lou le a lou phit le a na tu ma ha mi lu kho ya si o si mo no ma ha mi no ma ha mi no tru ga ma ha mi lue ga dobo tu ni mu ne tu agreement ne alu lu ja le so a di mahame ga khono phoe bo no aku a chano na de le au su a di khono phoe ye fpncc khono phoe ye mahame le khono phoe ma ga lo chano lbdf le pa la me chano ro a mya pa la me chano na mi to pyo pe khana ne ti ye ma lo ho ba ga mou ne lo ye shi ne so ma ga au na mi to ma pyo pe ya ga au ne so ra di to ko li di ga အခုအစီအစဉ်ကမြန်မာပြည်မှာပုံဖြတ်မဲ့တဘောမှရှိတယ်ဖြတ်မဲ့တဘောမှရှိတယ်အဲစကိုင်းမကွေးပါဖြတ်မှတင်တယ်ဘာဖြစ်စကိုင်းမကွေးမှရှိတယ်ကျွန်တော်ဗမာညီကူရအဲဗမာညီကူရပူရပန်းတာပါတယ်ဆိုတော့ဒီအချိန်မှာမြောက်ပိုင်းမဟာတိုင်းကိုတို့ကာတင်တယ်နော်ဆိုတော့အေအေကသူကထုတ်ပြောတယ်ဆိုတော့အကူလဲအဲတက်ဆိုင်တူပြောဆိုကျွန်တော်လဲလဲရှာရှည်ကြည့်အောင်เนาะဆိုတော့စကိုင်းတိုင်းထဲမှာအေအေကအခုမှရောက်တာမဟုတ်ပါဘူးစကိုင်းတိုင်းထဲကိုအေအေဒီကျွန်တော် ABSDF နဲ့ KIA နဲ့အတူတူဆင်းသွားတာကြားလာပြီသွားလိုက်လာလဲအခုမှမဟုတ်ကြားလာပြီအဲဒီနူတော်လာရေးမှာပထမအောင်ဆုံးအလုပ်ဘုံတဲ့ပွဲမှာအေအေစစ်သားတွေနဲ့ KIA တွေလုံးဝဖြစ်တယ်ဆိုတော့ဒီနူတော်လာရေးမှာရခိုင်ပြည်နယ်မှာဆန္ဒမပြတာအတက်ပေးပြီးပထမအောင်ဆုံးတိုက်ပွဲဝင်ခဲ့တဲ့အချိန်မှာ KIA နဲ့အတူအေးအေးပါတယ်အေးစစ်သားတွေပထမအောင်ဆုံးပွဲဦးထွက်မှာတော့အယောက်40လောက်တန်ရာရတဲ့အထိအဲဒီခိုင်တွေကိုဝိုင်းဆဲတဲ့အချိန်မှာကြိတ်မိတ်ခံပြီးမှသူတို့ရဲ့အဲသူတို့ကလောဘူဖယ်နဲ့သူတို့ကတိုက်ပွဲဝင်နေတာဖြစ်တယ်အဲဆိုတော့ကျွန်တော်တို့ကအေးအေးအင်ဂျီဝူလဲမှအေးအေးလို့ထင်တာမဟုတ်ပါဘူးเนาะသူကအင်ဂျီရဲ့ချိန်တူဘူးလို့ရအခုကျွန်တော်တို့ကုကန် MNDA အင်ဂျီဝူပြီးဗမာစကားကိုဖုတ်ဖုတ်ဖုတ်ပြောနေတယ်ဗမာတွေအများကြီးပဲအခုနေတော့ဒီတင်းနီတင်းနီကိတ်ပေါ့နော်အဲတင်းနီကိတ်မှာ MNDA အင်ဂျီဝူပြီးမှထိနေတဲ့အဲဒီနေ့လိုက်ပုံမှာတွေ့လိုက်တယ်ကျွန်တော်မန်လေး PDF ကတင်ထားတယ်နော်မန်လေး PDF တင်ထားတယ်ရှီခေါလုံးဆရာတော်နဲ့စကားပြောတဲ့ဥစုကြီးဆိုဗမာကလေးတွေသူတို့အတန်လို့ဆိုရခိုင်တန်ပါတယ်ကျွန်တော်အညာတန်းတန်းပါတယ်ဘယ်လိုကုကအင်ဂျီဝူထားတယ် MNDA အင်ဂျီဝူထားတယ်ဒီနေ့လို့ပါဥပမာမုံကူးမှာဒီနေ့နောက်ထပ်
tingkane si bono mungku ho mungku be ma no ho mungku be ma pama saka ko anyatan ne pyo ni da anyatan ne pyo ni da anyatan ne pyo ni da so ro aku myaw mai usu ro hou bi jino ro ani myo lou ne bi so to ko li da lou lou ne bi ဆိုဒီအချင်းကဒီအချင်းကအချင်းကောင်းပဲဆိုတော့ကျွန်တော်တို့ဒီအချင်းကိုဟိုးမြောင်ပိုင်းဥစုတွေကမြောင်ပိုင်းကကချင်တွေရခိုင်တွေကုကောင်တွေပလောင်တွေအညာသားတွေကသူတို့ရဲ့နေမျိုးကိုကြော်ပြီးဟိုးနေပြီးတော့ဟိုးရန်ကုန်ဟိုးကရင်ပြည်နယ်ဟိုးညတော့မွန်ပြည်နယ်ဒီဆင်းလာလိမ့်မယ်လို့တော့မမျော်လင့်နဲ့လေအဲ့တော့အဲ့တော့ယူတာပဲအဲ့တော့ယူတာပဲလုံးဝမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးဒါကျွန်တော်တကယ်ပြောရအောင်အဲ့သူတို့ဖြစ်နေခြင်းတခုတော့ရှိတယ်တကယ်လို့တောင်ပိုင်းကလည်းကျွန်တော်တို့တိုင်းရင်300လောက်ကျော်ရှိတဲ့ကျွန်တော်တို့ NUG PDF ကဒီအချင်းမှာတန်တန်ဘာလဲတန်သေးညီဒီချီဒီယုံဒီချီမှာတန်သေးလေညီနေပြီတန်သေးညီနေပြီအညာသားတွေနဲ့ကချင်တွေပလောင်တွေကုကောင်တွေအကုန်လုံးကတဒန်သေးညီတဲ့အချိန်မှာအောက်ပြီးအောက်ရွာနဲ့တောင်ပိုင်းအဖွဲ့နဲ့ကျွန်တော် NUG PDF တွေလည်းတိုင်းရင်300နော်တောင်ပိုင်းမှာကရင်ဒေသမှာရှိနေတဲ့တင်ဒန်းတွေကွန်မန်ဒိုတင်ဒန်းလားမရင်းတင်ဒန်းလားနေဗီတင်ဒန်းလားတင်ဒန်းကိုအထပ်ထပ်မြို့ပြစီစီရင်အထပ်ထပ်တဲ့တဲ့လူတွေဟိုရန်ကုန်မြို့တော်မှာရောက်နေပြီးတော့နေပြည်တော်နားမှာရောက်နေပြီအုပ်စုတွေကဒီချင်းမှာတချီသေးယုံရမှာဒီအချင်းမှာမယုံရင်မြေပေအချင်းယုံမှာတလိုက်ပြီးတလိုက်တရစ်ပြီးတရစ်ဆိုတာအပေါ်ကနေဆင်းလာမှာမဟုတ်ဘူးဒီတို့အောက်ကနေတက်လာမှာနေပြည်တော်မှာဒီကောင်တွေကိုကျူးတွေးလို့ရမှာမြောက်ပိုင်းကတစ်ဆင်းနဲ့ဆက်ခုစားလေစားလို့လည်းပြာရခပြီးမှတောင်ပိုင်းကအခုမှရန်ကုန်မှာဘုံတံပြန်ချရတယ်အဲတောင်ပိုင်းမှာအခုမှစပြီးပြင်ဆင်လာတယ်ပြောနေတယ်မြောက်ပိုင်းရဲ့အဖြစ်အပျက်ကိုအကြီးအကျယ်ပြောပြီးအကြီးအကျယ်ချင်းမွန်ကန်ဖွင့်တာတောင်ပိုင်းဒီချင်းမှာချင်းမွန်ကန်ဖွင့်မယ်ချင်းမို့ဒီချင်းမှာအလုံးလုံးမယ်ချင်းတောင်ပိုင်းမှာအခုမှထလန့်လာတယ်အဲ့ဒီရဲ့တဘောတဘာကဘာလဲဆိုတော့ပြင်စင်ထားခြင်းမရှိဘူးလို့ခေါ်တယ်အခုမှထားပြီးလမ်းပြန်ပြီးနေကွန်မန်ဒိုအကြီးဝပြီးတော်တယ်မှာလမ်းတော့ရှောက်ပြမယ်အချင်းမဟုတ်ဘူးဒီချင်းမှာဒီချင်းကစစ်တပ်မယ်အချင်းဒီချင်းကကြီးညာချက်စာထုတ်မယ်အချင်းမဟုတ်ဘူးမြောက်ပိုင်းညီတော်နင်တို့တရုတ်မွေးစားသားလို့နင်တို့ပြောနေတယ်အဲ့ဒီတရုတ်မွေးစားသားအညာသားတွေတရုတ်မွေးစားသားကချင်းတွေဒီမွေးစားသားပလောင်တွေကုကောင်တွေဒီချင်းမှာတချီတတန်သေးညီပြီးဝေးဝေးစုပြီးဆင်းလာတာဆင်းကောင်းဝေးဘူးမနေ့ပင်တပက်ခါဆို20တမိုင်တော့ဟောမနေ့ပတင်ကြီးပဲဆင်းတော့မယ်မင်းတို့ဘာဆောင်ဒီနေ့ဆို304ရက်ရှိလာတကယ်ဆိုတော့ဆောင်နေတာမဟုတ်တောက်ခေါက်နေတာဆိုတော့ရှာတော့နာကုန်မယ်တနာစီမရှိလို့ကွာကြီးစားမရှိလို့ကွာတောက်ခေါက်နေလဲဒီလည်းမလားဒီချင်းမှာအချင်းကောင်းမယ်အကုန်လုံးကဒီချင်းမှာစိတ်မျက်နှာဖွင့်ရတော့မှာသူတို့ဒီမြောက်ပိုင်းမှာဒီလိုလို့တော့သူကလက်မလျော်ဘူးလက်မလျော်ဘူးဒီချင်းမှာနေရတော့မကူလာစကိုင်းလာနေရတကအလုံးလို့ရတော့မှာရခိုင်ပြည်နယ်တော့မကြည့်နဲ့ရခိုင်တွင်နဲ့ကချင်တွေကသူတို့ပြည်နယ်ကိုကြည့်မအောင်ရခိုင်တွင်နဲ့ကချင်တွေကသူတို့ပြည်နယ်ကိုကြည့်မအောင်သူတို့နေရတကသွားရတယ်သူတို့နေရတကသွားရတယ်ဒီချင်းဆိုတောင်ပိုင်းဆိုမြောက်ဒီလောက်တော့တင်းပီးတင်းနေပြီ
当我呀提前面我提老了，顶逼顶嘞。顶逼顶嘞。撇撇嘛。多拿东单我撇撇嘛。多拿东单我该来的时候不要逼乱。多拿东。说第一天嘛就那如果uniform 不比多的嘛他不也比较没钱嘛第一天嘛是带没钱。第一阿青嘛代表呢别钱带嘛。你苗白也配我不过我的新北版说这种没人蹲的妈妈慢的。你第一把一的人呢鸡包鸭包呢那边碰东连龙呢比方我表铺来吊的龙胎呢古沙没山的古胎呢蓝小鸡你那买都买说啊古龙出笔起来是包了嘛。我看啥呢他那我提弄你的钱嘛然后微微弄我买钱我提起码不上比比嘛就让你吐好顶没地啊顶没地得来比得来得一比得一的。哎呀金干嘛标了哎呀金铁的路口哎叫你弄怎么样快靠快靠户空心下路口了。标的标清下还没弄。提起码没翻下路下。下下路么都不管没当白要别嘛比得那个路嘛西里面路的西里面呢得带带笔记没那快靠下么路不带度比大的阿老嘛阿五你怎么了阿老嘛阿五么路钱还送阿公背嘛带度比大的把别路么路多了的没那个把别路么单多了的没那阿路阿路么亚西路家把别路家多了说民族呢，十三呢，民族呢，八代的比度了，哪地方吧？阿公听明啥的路里边，没得给阿路路子嘞。不过，不过，不过，你说，不过，当我当班，得给阿路路子比度的啊！你弄高下了么路不？阿公路地的路，阿公风下，阿公不了嘛？阿公不加嘛？阿苦加了。苗白骨被公表扬，苗白骨公表扬说：“阿爹他妈路高了，不懂我们听，不懂我们听。”不会弄西面不成样么？你看阿罗罗姐怎么样？阴阳阳阳比侬话听嘛？没弄，你看听嘛？第一个风险比你那相对比天价里面，不算是吧？第六个嘛，不算是吧？下人阿来送，不算下人阿拉来了帮忙没修，得苦呗。用积木啊，下人阿眼看嘞，用积木确实都可了。用积木都苦，得看别时段阿那种三年老家旺变地少了，还讲。路不啊嘛，亚当亚克用积木被多嘛撇死路苗，路嘛个地没嘛地啥，个地说嘞地呀嘞，用积木用啥路苗，用积木撇死路苗，不算说落落嘞，他给个落嘞，不算说落落嘞，就那都苦表表。今朝六十万嘞，今朝故意嘛都路唔看瀑布，今朝也我嘛，今朝七百是吧？今朝七百是路里上坡了，对的，今朝，今朝风浪太顺得了。哎嘛，我到了不来天台嘞，上坡边了接触地嘛嘞，后边嘞接触啊砰砰嘞，今朝表达边呢，今朝七百边了我们羡慕，七百嘛嘞上么边？今朝路嘞么看？钓一个海边嘛砍断，今朝飞虫嘞砍断。你都骗人，你都太你都干了。今朝一面布没接，看来没听今朝风声了。一面布嘞，风声嘞。
애는 뭐 쟤네 위디 코코 이체 마음만 쟤네 예지로 쟤네 달래로 군이 잡아 보마고 딩대야니 쟤네 표지 비밀로도 봉이시 누가 용지무 꼬꼬 용지래서 왜 애마 님감이 꼬 용지무고 차 님이만 마룩사야 용지무 트러스 아때드면 예지게 루디아가 아때신에 대다다네 에라 용지무 표현해 에유지야 아지송 뺏다나 바이소 용지무고 알로에 동사 롭이다 타이투 비다르의 용지무고 알로에 동사 롭이다 에라 에유지야 아지마송어 짜송카네 디체마 에뉴지야 용지무 디사후 아강송아치 디에체마 냐바이 옥수리 다다이카레 마하 다다이 냐바이 다다이카레 치마 냐바이 빨란 키 롱네레 치마 똥바야레 데게고 떼라야 아로로와마 디체마 양궁묘 딩딩다다이 보고리 보고묘고 마디네 보고 빠원치가 사칸누고 디체마 BTM 과 따인 똥야죠 와 메노 다인 동야죠. 메뉴 시 우시 촉내시래. 유지마. 비만이노 드롱소 아진 동야죠. 비만 띵단뇌 아타타 신다래. 에뉴지 비디아브. 똥바이마. 비야노 디체 양궁 빠우지마. 양궁 묘테마 팅내노. 양궁 묘에 아크야 자래 사칸뇌. 보고고 원이 양궁 펴로야래. 양 보고고 와이가야노마. 다인 동야죠. 뭐 표현해 메뉴 에뉴 아, 따인 따야, 내야, 라고, 보고, 멍테비, 막, 가야, 막, 보고, 파운진, 보고, 묘, 막, 그래, 보고, 파운진, 막, 시대, 아크야, 짜래, 스칸이고, 탱초라비, 소위, 애리, 란바이고, 탱초라이소, 양궁 묘사, 해가 오네, 렌에 참, 라, 막, 차오라, 다. 운로야, 내비, 뒤에 채마, 말로인, 배치, 로마. 저, 아만디아도, 그, 뼈뼈, 나, 펌투라, 뭐, 에너지, 짜라, 쟤쟤, 쟤다, 알아. 다 지나 알루 카만 미루 좀 뼈아노 카만 지라 어 NUG의 BDF이야 지나로 당시 뼈라래 내내 쪄 독립이 가니엔티 지산 외바 뜨나 외바 지산 외바 뜨나 외바 지산 수바 뜨나 수바 지산 외바 지산 수바 지산 통내 세글이랑 수바 지산 통내래 모바일 머신으로 걸어 니 맥에는 외바 지산 지산 뜨나 저로 샤루야 양봉우에 시세 가능고 디 지상고에 왔다나 외봐 원지 타나로 표비 바 원지냐 원지 어 미노라 미노 지방 MOD 무도 아두이용라 아포에 온라 아두이용라 디 니냐미 바둑다래 에라 바둑다가래 에라 미노 바둑다가래 저는 더 쉬어 벼라 애는 벼라 바래 달란 풍지야. 나 달란라 민우와 달란라 수나 아침가 스가 벼라비 피피네 보다요. 나 달란라 민우와 달란라 수나. 제가 디 말해 늦추한 시대 말이 그치 뭐지야 막 필요냐 필요. 루칸산에 나 루칸산 민우와 루칸산 수나. 아, 그, 띠요. 아야야가, 아챙아, 떼떼 투덜. 아, 그, 동네 삐라지 마. 나들랄라, 민호들랄라, 띠라. 티민사루, 나 띠라. 아, 그가, 너네 저, 비둘이 떠떠, 레퍼산루래지 마. 민호 지산에 뭐, 떠날래 뭐, 지산에 뭐, 떠날래 뭐, 민호 봐도. 아, 그, 너네 저, 동네 삐라지 마. 니 비디야, 다인다포이고 김민주부로 네 나이민호가 아지아지 아루카야 아그 민호 아루카네 하가 니노의 PDF 다인동이야죠 김민사부로 나이나이 민호 네네 더콕콕 더깡깡네 카네 아루카네 빠산누가 니 민호 레아오마 시래 민호 타오반다래 PDF 다인동이야죠 김민사부로 민호 안나이나이 아루카네라 민호 블루시 따이만 시타이 무사 왜지 민호 D
定答应东亚我我天天定居户了没有啊爹的用的。没有文集他那里我来没有啊不要买那个的干嘛现在没有用啊卡的没有也traveling expense。没有也 living cost 的。没有也 running cost 的。文集他那里你请阿公票但老当小阿蒙看了文集他那里票入我来了嘛。其实 NLD 啊加嘎拉嘛的 ,Federer 啊苏亚波拉的情况都要入到嘛批钱都要文集与露钱的啊苏亚露钱的快西部了嘛都要哭逼进嘛摔的。多多少都不加的路人。其实接近嘛尿白你鼓励的喽弄的那些嘛东西比雷也鼓励的。啊后马路是个标的那些嘛后马的台南车来的。顾客压比他们地步后马第二个买完了弄的。顾客弄的了不会干的但那还交到你。第二个买完后面的东西交到你。没有世界标路高的路。表来了是亏你工的汤的才懂的。是病的那么对带外婆送的那么对。所以假如马路阿蒙卡面表来路里病来了表来没表情了。病来了。表来过我爹们了但是俺来是摔的了哦把来堆块的堵的哦把皮的压皮的来表来了。病起来没错。我请来工人，对不啦？啊，蒙来看下人。比么表边那嘞，你那个俺如啊，阿美加嘛是啦，连么俺如啊，乌罗巴嘛是啦，么俺如嘛，欧西嘛是啦，连么俺如啊边尼亚嘛，但俺如也代比，你阿伢的啦，边么亚那罗嘞阿爹对。龙娃哦一千万批到的不娃的你里面没病没有你不会要病嘛呀你不会要病嘛呀病有嘛的话没修。哎阿妹变出来是等的你不心上的哈的。没有是结果皮阿杯有呢第四大哥皮不下 baby 嘛是歪歪不嘛。ASEAN 5.0 consensus 呢没有啊改变嘛不能没加呢没啊所以变老婆心脏呢第一秒白啊配对的这个路你比较要来没有吧有这个问题都过来的对啦这个路秒白啊配对没有 NUG 比较啊哭了这边那么配不一是这边没有公安都不送了没多年嘛大部分也比 Facebook 我点哪的人提前嘛你们点没钱我的结果但不会不送你路啊提前嘛你路啊 profile 差不来嘛你路白马戏来说了路地嘛看也没钱嘛哎呀我没给人比那地那我的后边刚刚多的给人比那多的也得帮忙我也比较没钱嘛提前嘛你路啊但那样嘛是对也压的呢嘛台币你弄啊苗白呢东白呢 ,BDF 呢而且是路边嘛风光苗酸呢你弄啊阿路路呢没去你弄白马戏的说了嘛路阿刚弄别路苗。你弄白马戏的说了你弄也一年路了嘛别路没压的去你弄过你弄啊这个雇佣票比嘛西部一个你弄啊西门看快没去嘛。你路的地的难易多的嘛有人到边比大部分都也边了。他说没路他说他们别有没路。漂亮啊来路基础所干的路片了。如果你起码你说 low profile 差不来了嘛。你说 Facebook 啊刚刚了嘛看到了 DADV 路边边嘛你说啊这个我
민빙고 민호가 민호의 페이스북을 그날로 그날로 참을래 참을래 민호 누가 뭐시 아 갖고 이 운집에 말래 아 두운 배 말래 비태 운집에 말래 소아 민호 NLD가 루르 NUG 태가 루르 막 민호고 샤루 뭐야 민호고 민호가 뽕블레야 막 이래 말라 민호가 로 프로파일 차비 띡띡래 아 카네만 내비 민호가 풍내 인터넷에 주두 폰이네 스타링이네 민호 알로도 내면 지 디포이먼 비임신 달라 동라라 풍우 니노의 셋대 루야네 아공 삐삐 민호 알로도 하면 지 민호한테 안 돼야 지지시래 지금 민호하고 와 되게 에라 인류는 for sure show up 누구야 누구야 나름대로 또래요. 다음에 뭐 우리 많이 해요. 아주 좋아마. 보고 미노 비디오 다 인동이야. 미 동배만에 내 룬 비미노 차로메 룬 마네베 데베 가메 티로 룬에 동네 룬에. 따야로마 디친 따야로마 디친 뭐 따야 배신 때문에. 디 뽀이가 빈마야. 빈용마 다바 무시부. 디 뽀이가 빈친에 배 송다마. 아, 나, 신수, 마, 다, 베로, 마, 신, 뭐, 퇴우. 아, 띠, 퇴, 왜, 퇴. 따이, 뭐, 에도, 후, 수라. 씨, 똥, 반, 아, 미, 아, 이, 판, 미, 래. 쟤, 네, 뭐, 까, 뭐, 운, 비, 래. 운, 비, 래. 야, 또, 거, 리, 리. 따이, 뭐, 따이, 씨, 똥, 반, 뭐, 신, 래, 뭐, 까, 뭐, 따, 띠, 뭐, 라. 씨, 똥, 반, 뭐, 신, 래, 뭐, 까, 뭐, 따, 씨, 똥, 반, 래, 러. 들어, 따, 나, 해, 따, 봐, 러. 다, 다, 래. 이 친구가 해가 렌의 차 렘냥으로 뼈매치는 거고 아 그럼 띡띡래 벌써 삐삐 마 아단 띡삐 마고 몇번 포일 차들을 못 뛰어 가야 마 발라 빌네 두면 발라 지동노아를 좀해 니네 몽구뷰하 가이롱아 몽구뷰하 가이라이비 민호 뛰예라 몽구묘 탱블라이비 몽구묘 뷰하 가이블래 뷰하 공대마 시래 띡삐 나눠지요 아 깜쿠마 미시요 아, 그럼 편빈다. 대신 말로 가야로 마. 민우 변인에 딱 반대로, 진통 지내주로, 구문이 무이사다로, LBBLA로, 대창아 남이도 표비로, BNR로, LBDL로, 명바이마 일레 가이네라. 묘바이 니놈리 나마모 드루구레 우송나 비비야게 드루구레 우송비 예레비나 아깡 똥리세 차르 드루구레 리야로마 나이비네 루묘데 아떼 삐도나 비비야야 오마 아바이르 스카롱 묘네 나 풍세노 마까야 아바이 시규 니비마 치바디베 과다오리 람디야 아바이디야 풍놈까 드루두 시티카야 두 예보레오자 니노레 아바요 케베가네 네바 디디 와마레 마추레 에페 아바요레 세데 비무포레 바레 베자 예디야 체자노 아바요 투미야가 트루쿠레 타이포에고 우송미 타이네레 아신 야오다비 미노 뿅뿅네레 에디 따빠디 디진 통치네 루레 띠욕 무이사다 비비엘에로 디 송카루자 트루 비비아웨 타이무르 구레 에디 에디 시똥 바네고 에고 미야 벨루라레 리시비 라라 바리 레스 비 메네라 비비아웨 인무르 민노 뼈레 띠욕 무이사다레 민노 뼈레 더진 통치네 루레 민노 뼈레 꾸므니르 수라 에디 에디 루레 아루 비나비 민노 아수야 시따드 고 비비 민노 아수야 예 따피레 따인 똥이야죠 발롱네 빈야로 마 말레 PDF 왜 배우네 말레 PDF 수라 만에 뜨네만 보라 뭐 말레 PDF 수라 민도 NUG야 렌네 민도 렛테피아 알레비 민도 렌네 따시베 민도 다우 민도 유스비 알레레 네마 민도가 런편 비 띠라 만들레 PDF 그리고 띠난 빼위 두미아르 뉴 메뉴 따르 팀인 뿌 빼내라 메뉴 따르 팀인 채비 뿌 빼내라 룬케르 능릴라 그래야
애비 만들래 비디야 무슨가 무이 파나라 니네 니 파나 시네 이 일이 스카이 면이나 짜라비 무롱 떼네비 이 돌아니 싸그네 이 뜨얘만 만나고 키에 얘네 레토비 ABS디에만 레토비 이 카이시 다리 뜨얘만 만나래요 아나 띵비나 아쿠어티 따부우네라 이 카이미에 뭐고네 범마미에요 그치미에요 민호 닥해 닥해로 거비니노 또 지루미하래 니 이 카이를 들어오고 아미란 세네래 범마미에를 땅쇼 따부우네라 니 이 카이를 민호가 아쿠 니네 마니야마 사비마 두미야 조냐마 민호가 어 이일이 사가이다 여우네 이일이 사가이다 여우네 이신바라 아카봉도 띵라우시네 아형도 초기사라 아루아 띠바이쿤 시베메 뼈바이쿤 미시우 시예마 뼈베지 꼬네마 사이로마 뼈 에 니노 아소야로 칸유나 아루네 사이 호비 니노 아소야소라 소야로 간유 타래 아들 아로네 사이래 아로 별 이야 나 소야 뭐고 나 더비 별로 미피고 나 소야 개오 개 다음에 니노아 비통수 아 소야로 니노아 간유다 니노 별하면 뭐 동바야 민다리래 찾아로래 동바야 라이브 민다리 동바야 시아지리 차래 니노 차래 너네 비 디바야 막 빌로 미야 빌마야 막 빌로 미야 뭐 빌마야 디바야 빈용마다 막 뭐시부 보고 보고고 가이고 가야만 보고고 팀고 팀쳐와면 양궁 미우태 알아가 비용 가는 거 보고고 가이고 가야만 보고고 팀고 팀야만 보고 빠원증아 애디 타이다르 아공모 가야로마 따인데야 민도 동야 조시선 따야로 몽테레 따야로 아연미아레 따인 나예 따인 나시로 몽테노야 누구 도고리류 따라이비 따라이 호 묘바이네 부고아지 신라부 묘묘리네 저 비바메 롱마 무시우 저 뿅뿅메노 저 아마 칸네 롱마 무시우 이 이레 무시우 TNLA 레메시부 MNDA 레메시부 KIA 레시마모 민노 보고양공고 똥바이고 트루리 롱와 시마모 에드 쿠로시레 트루 신 신라나이레 아체네 바레즈 민노 똥바이가네 데케고 보고고 민노 까이비 민노 양공고 까이비 보고네 양공고 까이비서 에드루 신라네 에진자 에 곡찬의 옥수리 마야바다를 두문하나를 내비로마 송마타비 와이카에 엘뮤스노 들어 신라네 엘로 무호베네 니노아 아오가네베 예 묘바이고 달라이 비달라이 달라이 비달라이 달라이 비달라이 라메서 바 라이마 모 이라이베 라마 디엠나 이라이베 부 달라이 비달라이 선 리라이 달롱 비달롱 드부 비드부 부 부스 다메야 말라우 시작. 농화 말라우. 농화 말라우. 시작 농화 말라우. 아그 묘바이고 우마 라슈아티 라슈 라슈메 묘티 가이부. 되게 까이메스노. At least 지제 까이메스노. 쳐라라 자마. 농다 쳐라라 자마. 들어. A B A C no, A B A C kai mai suno. Ini memiu mukuk di shamiau A B C kai mai suno. Nah jono kamera orang jono si bini mau mal ni mau. Tapi tiga malu elok mau. Cao la lau jam, nampak cao la lau jam A B kai mai suno. Di cao la mau minu balu mal. Aku di langan esa ini nomba di simba January, February, March, April. Di zaman dah kima. Mino tongbai usuri, nino NUGP dia beri. Mian bai lu cha, telai bi, telai, telai bi, telai kuja luja, dahbe om la, alu lu mala. Mian bai gu, cimon mala, mino kure alu lu mala. Di caw la tu mian mino balu mala. Tu mian lu besar pipi tu mian lu ni, no?
지나 때 국강물에 지나 지내래. 니린 하나, 비마 드루푼 하래. 1 or 2 7으로 지나 지내래. 비둘이 딴애들어, 개배간에 메신저 안에 배류 잡아라. 알루렘 카와. 알루카나, 구티 지나 성지에 뭐들고. 다음에 지나 뒤에, 드루고 떡떡 내일루자. 막한 내일루자. 아니요. 치카 라일루 삐라라. 예루 라이라라 아치수라 아치수라 뺏어서 라이레 웨레 뺏어서 아치네두 라이레 웨레 이리 뺏어 마타오네루 뺏어 베치네루 뽕네라 까오네 마야레 알룰루 알룰루 뺏어 야레 에라 아만디아베 알룰루 อะลุงมุโลบะปะสะมะยาอะลุงลุปะสะยาอะลุงลุงกูอะตะเสพุโลงาเสพุโลงยาเนี่ยตะยาพุเนี่ยยาเนี่ยอะลุงมุโลบะเนี่ยเราไม่ยาถ้าจรเราตะเกวตองไปอภัยเนี่ยอายุจีเนี่ยวิดีโอดิฉิมัดจอกเตียมะฉิงเนาะมัดจอกเตียมะฉิงดิฉิมมานี่มัดจอกมาดิเมเนี่ยดีคริสต์มาสมาไตคิมาดิ 17ဘာရဒီဒီဒီအခုတပတ်နှစ်ပတ်အတွင်းမှာတကယ်လို့မြောက်ပိုင်းဟာဆွဆွစီစီသူတို့လူချင်တဲ့ခရီးတစ်ခုသူတို့ရောက်ပြီးမြောက်ပိုင်းတတိုင်းတစ်ခုကာတာသူတို့သူတို့သွားချင်တဲ့ခရီးတစ်ခုရောက်ပြီးသူတို့ဘင်းကနေဆိုရက်လိုက်ပြီဆိုရင်မင်းတို့နားကားနေရတာတောင်ပိုင်းအဖွဲ့တွေနဲ့အယူကြီးနားကားပြီအဲ့ဒီမြောက်ပိုင်းအဖွဲ့တွေသူတို့သွားချင်တဲ့တာဂက်တစ်ခုရှိတယ် ไอ้ดิตาเก็ตยောက်တဲ့အချိန်မှာမင်းတို့အလုံးမလုပ်ဘူးဆိုရင်မင်းတို့ကြည့်နေတာသူတို့ကဩငါတို့သွားချင်တဲ့နေရာလဲငါတို့ရောက်ပြီငါတို့လုတ်ချင်တဲ့အရာလဲငါတို့လုတ်ပြီးသွားပြီအဲငါတို့အညာငါတို့မန္တလေးငါတို့ဆင်းပြီးသွားရေးစကိုင်းငါတို့သွားချင်တဲ့ကာချင်တဲ့ခြံစည်းကိုငါတို့ကာပြီးသွားပြီခြံစည်းဦးနော် သူတို့မြောက်ပိုင်းခြံစည်းဦးသူတို့ကာချင်တဲ့နေရာနဲ့ကာပြီးပြီအညာသားတွေမန္တလေးသားတွေအဲတောင်စုမှုရအခုအဲ့မှာပါနေတဲ့အညာသားတွေပေါ့အခုမြောက်ပိုင်းမှာပါနေတဲ့အညာသားတွေမန္တလေးသားတွေသူတို့ရဲ့ဌာနအရောက်ပြီးသွားပြီဆိုသူများရက်လိုက်ပြီဆိုနေတော့တောင်ပိုင်းကယွာလေတယ်သူများရက်လိုက်မှာနေတော့သွားလို့တေးရောရ အမြင်လို့ရတော့မှာဒီပွဲကဘင်းညုံမှတမဘာမှမရှိဘူးပစပ်ပြီးဘင်းစရာရှာအကုန်ပြင်းဘင်းရမှာကျွန်တော်ဟိုတော့ကျွန်တော်ဣရှိနဲ့ကာဇာအကြောင်းကျွန်တော်တိမပြောဘာဖြစ်လို့ဆိုအရင် sensitive ဖြစ်တယ်အရင် sensitive ဖြစ်တယ်ဣရှိနဲ့ကာဇာဒါအင်မတန်ရှယ်လျာထူပြတယ်သူတို့တမိုင်းကြောင်းနဲ့သူတို့လာတာဆိုဘယ်သူမှလည်းဘယ်သူမှလည်းဆိုလည်းတော့ပြောလို့မရတဲ့အရာဒါမဲ့ကျွန်တော်တိတာတခုတော့ ဒီပွဲကဂါဇာကဖုန်ညက်ကျဲသွားနေမယ်ဂါဇာကကိကိုတက်လုံးနလန်မထူနေအောင်အီချမ်းမယ်မဖြစ်မချင်းဣသရေလကရက်မှာမို့တကယ်ပြင်းနေမယ်မယုံစောင့်ကြည့်ကျွန်တော်လောင်ကြည့်ထွက်ရတယ်ကျွန်တော်ကြိုက်တဲ့နိုင်ငံငါဖြောင်းဖြားနေရမှာမို့မချေနိုင်မယ့်နျူကလ িয়ার ဘုံးပဲခွင်ခွဲပလက်တက်ပြကဘာစီပဲဖန်တီးဖန်တီးလိုက်မိဣသရေလရက်မှာမို့ ဒီလူမျိုးတွေအကြောင်းကျွန်တော်တည်တယ်အဲဣသရေလလူမျိုးတွေအကြောင်းကျွန်တော်ကောင်းတည်တယ်သူတို့ရဲ့တမိုင်းကိုကျွန်တော်တော်တော်လေ့လာတယ်အများအများအဲ့တော့မတည်ပဲကျွန်တော်အဲဣသရေလလူမျိုးတွေအကြောင်းကျွန်တော် BC 3000လောက်ကျွန်တော်လေ့လာဖူးတယ်ကျွန်တော်ဒီလူမျိုးတွေထိလို့မရဘူးထိသူတို့တေပါလေးကြောက်အောင်မို့သူတို့တကယ်ကြိတ်ပါလေမယုံဆောင်ကြည့် ကာဇာကဖုန်ညက်ပဲတကဘာလုံးဆန္ဒပြလို့ကုလသမဂ္ဂကလည်းတကဘာလုံးသူတို့ဝိုင်းတိုက်နေတယ်သူတို့ဂယုဆန်မှာပေါ့တကယ်ဘင်းမှာမယုံဆောင်ကြည့်ကာဇာကုန်းကောက်ဆရာမရှိအောင်ဘင်းနေမယ်ကျွန်တော်အဲ့လိုမျိုးသူဘင်းရမှာဒီကုတ်ချောက်ကုတ်ချောက်နဲ့မရပါသားတွေဒုမနာသားတွေဒီရေးတွေစစ်သားတွေမြန်မာပြည်မှာအမျိုးပါပျောက်တော့ဘင်းရမှာဘင်းကိုဘင်းရမှာဒီကောင် လူစိတ်မရှိဘူးဒီချင်းမှာအလင်းဝင်တာတော့လက်နဲ့ချတာဆိုတာအာမတန်လို့မှန်ရှော့လက်ခံလို့မရအကုန်ရှိရမှာဒီချင်း
共信仰嘛，你起码并不变嘛。啊，没有吧？票源吧，听嘛，你你妈那个嘛，一年是大把的。那凭什么呀？我告诉你，所以呢，人家，人家对我们那样哦，阿姆路阿米亚的皮皮嘛哦，奶奶哦，习惯出奶奶路的，这，这。里面都到来哦，奶奶到达台北，奶奶辛苦了。中开了，咱们第二路叫都到来哦，谁来踢开了？比方说，阿姆路阿米亚来批的，哎呀，我批谁去了？没得么啦？啊，请刚一边啊，你请那大年轻嘛，别没年的不管，没有啊呢，也没看到。哎呀，我辛苦了，我得么啦？哎，有钱了，辛苦了。哎，东北啊，明天明天的来北路米十里的。哦，吃么那片被那边多顶着我们路阳光嘛，被顶着我们路阳光了。哎，要着没么那片这边咖啡，吃过了嘛，为大都土端啥的我们路路呢？哎，没有了。来嘛，哦，几几两把目标，但老阿清讲嘛，对不对？对不啦？哎，宝贵的话对不啦 ？Sorry 呢 ，Sorry， 你吃是个龙江多啦咯，就那标啦踢开多啦所以，Sorry 嘛咯喏，麻烦，嗯。这是有那动物嘛的，啊，皮色起来嘛，喏，动物上古动物古块了，皮的，所以把皮，是干来卷到一边了嘞，棉到一边都棉来踢开过没是吧？没吐着不，就那边流麦流来了嘛，得了皮来山了，得了些皮不是了喏，把皮，你从那路口那洗下来了，洗皮嘛呗。推到家嘛，路就嘛痛苦呢，讲的呢，喏，是吧？有时来个吃的，有时来个别的天讲起白话些。I'm so sorry for some very rude word, you know. I didn't mean, but it's not good feeling for me tonight, you know. I'm sorry. Okay, thank you.